မင်္ဂလာပါရှင်70 TV ရဲ့ Facebook ဘခွင့်ခါနာကနေကြိုဆိုပါရစေဇူလိုင်လ9ရက်နေ့မနေ့ကလူမှုကုန်ရ Facebook စာမျက်နှာပေါ်မှာရေးបានစားရတဲ့အကြောင်းအရာတွေကိုတင်ဆက်ပြေးသွားမှာဖြစ်ပါတယ်ပထမအဦးဆုံးတစ်ခုအနေနဲ့တင်ဆက်ပြတဲ့အကြောင်းအရာကတော့ Descendants of the Sun ကိုရီးယားဇာတ်လမ်းတွဲမှာအတူပါဝင်သရုပ်ဆောင်ခဲ့တဲ့အွန်ဆောလုလူတီညာရဲမင်းသမီးဆောင်းဝီကသူ့ရဲ့အတူတွဲသရုပ်ဆောင်ခဲ့တဲ့မင်းသားဆောင်းချွန်ဂီကိုချစ်မိသွားတဲ့အကြောင်းဖွင့်ပြောထားတဲ့အကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာကိုဒူဝင် Facebook စာမျက်နှာကနေမင်းသမီးဆောင်းဝီကသူမရဲ့ပရိသတ်တွေအတွက်အွန်လိုင်းကနေ ရည်သားထားတဲ့စာကိုပါသာပြန်ရေးသားပေါ်ပြခဲ့တာပဲဖြစ်ပါတယ်။အဲ့ဒီစာထဲမှာဆိုရင်စောင်းဝင်ကိုဟာဒီသတင်းကြောင်းသူမရဲ့ပြစ်တတ်ဒီရုပ်တရအံ့ဩခဲ့ရတဲ့အတွက်သူမကိုနားလဲပြီးစီစောင်းနေသူမရဲ့နှ ையா ဟာရုပ်ရှင်အတူရိုက်ကူးရင်တန်မိုးထားတဲ့အရာတွေစိတ်ကူးတွေနဲ့အကြိုက်တူနေတဲ့အကြောင်းနဲ့သူမရွေးချယ်မှုကိုပြစ်တတ်ဒီအနေနဲ့ယုံကြည်စီခြင်းကြောင်းသူမရဲ့နှ ையா ကိုဆက်လက်အားပေးစီခြင်းကြောင်းတွေကိုအွန်လိုင်းကနေရေးသားပေါ်ပြခဲ့တာပဲဖြစ်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီး Facebook သုံးဆွဲသူတွေကတော့အချင်းချင်းမျှဝေခဲ့ကြပြီး သူတို့နှစ်ဦးအလိုက်ဖက်ညီတဲ့အတွက်ကြောင့်သဘောတူရယ်ဆိုပြီးမှတ်ချက်တွေအများအပြားရေးသားခဲ့ကြတာကိုလည်းတွေ့ခဲ့ရပါဗျ။နောက်ဆုံးခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရကားတရားမပုံစံ print လုပ်ထားတဲ့ video file အကြောင်းပဲဖြစ်ပါတယ်။ဒီ video file ကိုကျွန်တော်ချောလား print လုပ်ထားတဲ့ video file နေ online မှာလူသိများလာတဲ့ငင်းချမ်းထအောင်ရဲ့ Facebook စာမျက်နှာကနေတင်ခဲ့တာဖြစ်ပါတယ်။ဒီ video file ကိုနှစ်ရက်အတွင်းမှာဝင်ရောက်ကြည့်ရှုသူ3သိန်းကျော်နဲ့ပြန်လဲမျှဝေသူတွေ9000ကျော်ရှိခဲ့ပြီး Facebook ပေါ်မှာပြန့်နှံ့လာခဲ့တာပဲဖြစ်ပါတယ်။ လူစီကားရနေရာမှာ၆လုံးမလေးစားကြတာပါလူပြက်တယ်လမ်းနေတယ်တက်တိုင်ပြီးအောင်화ချင်းချင်းလေးတွေအောင်လိုက်၆ကြီးပါလားစောစောကရိုက်မလို့လုပ်တဲ့လူတွေထွက်ပြေးလိုက်ကြတာမှဝဝဝွဲကြောင်ဖြစ်သွားုံပဲမလာ၆ကြီးပါလားစွဲထုတ်ပြမှာ brand နေပါရင်နားမလဲဘူးတို့့အပြောတကူကြောင့်နဲ့ပဲတပတ်သားစိတ်ဒုက္ခဖြစ်ရနှလုံးရောဂါအခန့်ရှိသူဆိုပိုဆိုးသွားနိုင်တယ် ရင်ဘတ်ကိုလည်းနေဖြစ်ထားတယ်အန်ဒီဂျီတယောက်ရဲ့နောက်ဆက်တွဲအဆင်ပြေရလားတခြားပြဿနာတွေကဖြစ်ရှင်းလို့ရပါပြီ။နှလုံးရောဂါရှိတဲ့သူတွေနဲ့ဂျုံရင်ပြဿနာပဲအသက်ပါသွားမှာအလကားထောင်နေရောက်နေမယ်။အပြစ်ပြောတာမဟုတ်ပါဘူးတတိထားစေချင်တာပါ။အပြောကနေအပြည့်ဖြစ်မှာစိုးလို့ပါဆိုပြီးဖေးဆိုတုံးဆဲသူတွေကဒီအကြောင်းအရနဲ့ပတ်သက်ပြီးအမြင်မတူတဲ့အမှတ်ချက်တွေမျိုးမျိုးရေးသားကြတာကိုလည်းတွေ့ရရပါတယ်။ ဒီနေ့အတွက် Facebook gain canada ကတော့ဒီလောက်ပါပဲ70 TV ပြည်သများအားလုံးရှင်လန်းချမ်းမြေကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်